မင်္ဂလာပါဒီနေ့ပါပေါ့ဒီစတေမာလာတဲ့ပညာဒါနရှိရဲ့ဒီနေ့စမှာပေါ့နော်အဲ့တော့ဟိုဟိုဝါလေးတွေရက်လေးတွေကတော့စနေတင်းကုန်နေဖြစ်မှာပေါ့နော်ဟိုအချိန်ကတော့ညထက်ဟိုညလိုင်းမကောင်းတော့မနေ့ဖက်ပြောင်းတင်နေပြောင်းမှာပေါ့အဲ့တော့ဒီနေ့ရေးမှာပြောင်းမှုမှာ၃မြောက်၅မြောက်လောက်ပဲရှိတယ်ဒါအခုမှညှစ်ထားတာဒါ bright opera နော်ဒါ bright opera ဒါအော် cadmium orange တာ cadmium yellow နော် cadmium yellow ဒါဟိုဟို dicer side paper ဆိုတာလေ paper ပေါ့နော်နော်ဒီမှာဒါ cobalt blue ဒါဟိုပါပေါ့ဒါ pression blue ဒီလောက်ပါပဲဒီမှာအခုဒီမှာ bright opera ရဲ့ဒီ cadmium yellow ရဲ့ lemon cadmium orange ရဲ့ lemon yellow ရဲ့ပေါ့နော်နော်နောက်ဒီဘက်ကအပြတဲ့ကပါပါမယ်အယောင်သိမ့်မမြအောင်နော်ဒီကိုဘောနဲ့ဟိုပရက်ရှင်နဲ့ပါမယ်ပေါ့နော်နောက်နည်းနည်းပါးပါးဘန်းစီယန်နာဒီလောက်ပဲပါမယ်တရောင်နေအောင်သုံးရောင်၅ရောင်၆ရောင်လောက်ပဲပါနော်ဆရာကူကဒါတွေကဟိုအာတစ်စကာလာကြီးပေါ့တခါတည်းစီးလက်လက်ဆက်ဆက်လူချင်းတို့တခါတည်းညစ်တခါတည်းရေးတာပေါ့နော်ဟိုလူတဲ့အယောင်ပဲဟိုရွေးပြီးတော့တခါတည်းညစ်ပြီးတော့တခါတည်းရေးတာနော်အဲ့တော့မအောက်လိုင်းကဟိုသူကအောက်လိုင်းကတော့ဒီမှာအသေးသေးကောက်ထားတာပေါ့လေအောက်လိုင်းကတော့ဒီမှာဒီဇိုင်းချင်းကောက်ထားတကယ်ကြီးတဲ့ခါမှာတချို့ဟာလေးရလဲဟိုဒီဇိုင်းချင်းအကုန်လုံးပေါ်မှာတော့မဟုတ်ဘူးဒါပေမဲ့အောက်လိုင်းသဘောရတော့အကုန်လုံးတော့ကောက်ထားတာပေါ့နော်ပြီးတော့ဟိုဆရာရေးပြမယ်လို့ဟိုကပြောတဲ့ကောက်ချင်းပေါင်းနဲ့ဟိုကနေရတော့ပဲပြုံနေရတော့ကိုယ့်ဟာကိုယ်ပြန်ဆင်ပြီးရေးရမှာပုံနေရလေဆရာတင်ပေးထားတာလည်းတွေ့မှာပါဟိုကပေါ့သူကကိုရင်းပြီဒါတော့ကိုယ့်ဟန်ကိုပြန်ပြီးတော့ကိုလိုချင်တဲ့ဟာကိုပြန်ပေါင်းဆက်ပြီးရေးမှာ arrangement ပြန်လုပ်မှာပေါ့နော်အဲ့ဒီခါကျတော့ဗာကောင်းတဲ့ဆိုဆရာအခုရေးတဲ့ပုံတွေကဒါ online ကနေပြီးတော့ဟိုရှာရတဲ့ပုံတွေပဲအဲ့ဒါကျဆရာအဲ့အတွေ့မတိန်ခုဟိုတူအောင်ရေးရမဟုတ်တဲ့ခါကျတော့ခဏလို့ပါသွားဥပမာဒီပုံမှာတော့ဒါဟိုဒီအခုဆုံးမရေးပြပါဆိုဒီပုံမှန်တော့ဆရာပြုပြင်ပြောင်းလဲပေါ့ဗျာမရှိပါဘူးနော်ဟိုကသူကဒီပြောင်းဘူးဆိုတော့ဒီမှာအခြားဟာတော့ဘာမှပြောင်းလို့မရဘူးနော်အဲ့တော့ဒီကတည်းကဘေးမှာနေတာဒါပဲအယောင်တဲ့အများကြီးနော်ဘေးမှာနေနေရအဲ့တော့ဒီမှာဆရာဟောရေးမလဲဆိုတော့ဒီဘက်မှာဒီဘက်ကအပြာလေးရေးရအောင်ညာဘက်ကအဲ့ဒါလေးပါလေးချုံတော့အားမလို့ရနော်အဲ့တော့အဲ့တော့ဒီမှာအရာပုံနဲ့နည်းနည်းထောင်းတာကြည့်ရပါရပြီရအဲ့တော့ဒီမှာရပြီဒီမှာ background အရင်ကြီးစွတ်မယ်ပေါ့ခဏလေးနော် correct
တော့ background အရင်ကြီးမယ်ပေါ့နော်ပုံရင်းတော့များသောဖြစ်တော့ background အရင်ကြီးတာတော့ကောင်းပါတယ်အကြလည်းဆရာတို့ကတော့အချိန်ကြီးရတော့ကိုယ့်အကိုအဆင်ပြေသလိုဟို background မဟုတ်ပဲနဲ့ဟိုဆရာအစကြီးတာမျိုးလည်းရှိပါဒီပုံမှာဟိုသုံးသပ်တိုင်း background ကအရင်ကြီးပြ background ဆိုတော့ဒီဘက်မှာအပူရောင်နေရှိတယ်ပေါ့နော်မရေးအရင်ဆုတ်မယ်ပေါ့တော့မိသွေးကဟိုရဲနေတဲ့မိသွေးရှိတယ်နောက်ပြီးတော့ကျက်သွားပြီเนาะနောက်ပြီးတော့ဘေးကဟိုမိသွေးခဲပေါ့မိအပြောပါရှိတယ်ပေါ့เนาะဒီအပိုင်းညာတော့မိုးကတော့ကောင်းတော့နော်အဲ့တော့ဒီမှာအကယ်ဒမီရဲ့လိုနဲ့အရင်သွားနော်နော်ဒီမှာအကယ်ဒမီအရောင်တက်အောင်ကြည့်ပြတာနော်နော်ဒီမှာအကယ်ဒမီရဲ့ရပ်သွားလိုက်ဟိုရပါတယ်နော်ဒါဒီခုပညာဒါနမှာတော့မရေးဘူးလေနေတော့တော့အကြမ်းမြင်ဘုဒ္ဓရတာပေါ့နော်နော်မာဒနာပါတဲ့လူတွေအတွက်ကတော့ဒါဟိုဒီလိုလေးလာဖို့မြင်မြတ်မှုအခွင့်အရေးတစ်ခုပဲနော်ဒါသာ Academy ရဲ့လို့နော် Academy ရဲ့လို့ကသူကအရောင်တွေထဲမှာသူက artist ကလာမှာသူကနည်းနည်းဈေးကြီးတယ်သူက CD အမြင်ဆုံးမှရှိတယ်အဲ့တော့ဒီမှာဆရာဒီမှာဟို bright opera ဆိုတော့ကျက်သွားပြန်ဟုတ်လားလမ်းရအဲ့လိုပဲသိနေဖို့ပေါ့ဒီမှာ bright opera opera ဆိုတဲ့အကြောင်းကသူကတန်းစီအောင်ဆန်တာပေါ့နော်အဲ့ဒီမှာဆရာတို့ opera ကိုဒီ opera ဆိုတဲ့ပန်းစီအောင်ကိုဒီ academy orange နဲ့ကြာရောတာပေါ့နော်ဒါဒီနားလေးကွက်ပြီးတော့နော် confining word ဆိုတော့ကွက်ပြီးတော့အရေးဆွတ်ပြီးနေတာပေါ့နော်အဲ့တော့ဒီမှာဒါ Libyan Crimson နဲ့ဒါ Crimson ဒီမှာမှာဒါအကြီးငယ်တို့အရောင်အားကောင်းတာပေါ့နော်အကြောင်းကာလာ situation ပေါ့နော်အားပြည့်အောင်ကြည့်ရတာပေါ့နော်မိတောက်ဆိုတော့မိတောက်ဆိုတော့အဝါလေးလိမ္မော်လေးအနီးရယ်နော်အဝါလိမ္မော်အနီးပေါ့အဲ့ဒီအောင်တော့မှုဒီကပေါ့နော်မိတောက်မှာနော်အပေါ်မှာလည်းသူကဒီတော့လေဒီအပေါ်မှာလည်းသူကမိသွေးနေရှိတယ်ပြတ်သွားပြီနော်
အဲ့တော့ဟိုဆရာပုံရင်းနဲ့ဆိုတော့လေဒီမှာဟိုအစာနဲ့ message တွေဆက်ကြတော့ဆရာသိပြီးတော့ဟိုဖတ်ဖို့ဆက်တက်မကြည့်ပြဘူးပေါ့လေနော်ဟိုဟာလေးပေါ့ဒီပြည်နာလေးရတော့ပတ်နဲ့မေးပါနော်ကျန်တဲ့ဟာကတော့ရပါတယ်ရေးမကြည့်တဲ့ဟာကတော့ဟိုကျန်တာလေးရတော့ဒီတိုက်ရိုက်မိုက်ခရိုဖုန်းလေးဖွင့်ပြီးတော့ကိုယ့်ရဲ့ speaker လေးဖွင့်ပြီးတော့လေမေးလို့ရပြီးပြန်ပိတ်ထားပြီပေါ့နော်အဲ့ဒါ recording လုပ်ပြီးပြ YouTube မှာပြန်တင်ပေးမှာမို့လို့လေဒီမှာကြတော့ဆရာတို့အပြာကိုဘောဘလူးဆရာတုံးတာတော့ဒီမှာစီးနေရနည်းနည်း artist grade ပေါ့နော်ဒီမှာဟိုကိုရီးယားဟိုမီဂျီလိုပဲသေးပါတယ်ဝိသာညူတဲ့ artist color ပါတယ်ဒီနည်းချင်းမပါလေဟာဆရာလည်းအခုမှရေးရေးဟာဖြစ်ပါတော့နောက်ပြီးတော့ဟိုပြင်ပစ်စီနီဒီယာဆိုဟိုနောက်ပိုင်းမှာတော့ဆရာခုနလိုပေါ့ဒီအကောင့်လေးတွေသုံးနေပေါ့လေသုံးနေတော့ဒီမှာလေဆရာဟိုဟာလေသူမဲလေးလုပ်တော့လေကိုလိုချင်တဲ့သေးစက်ကူတွေကောင်းကောင်းလေးတော်တော်ဝယ်လိုက်ပါကိုလည်းကောင်းကောင်းသုံးရနော်ရေးတော့လည်းကောင်းကောင်းကြီးရပါဘာလို့ဆိုတော့ရက်သွားလေဟိုကိုရဲ့ဒီ level တခုပေါ့လေဒီစီပိုင်းရေသွေးပိုင်းဆိုင်ရာကိုပြန်ပြီးတော့မြင့်တင်တဲ့သဘောပါလို့ဒါစက်ခုကတော့ဒါ72 76ပေါ့ဒါဘူဟောင်းနော်သေယုကလာတဲ့ဘူဟောင်းခေါ်တာပေါ့ဒီစက်ခုကတော့ဟို artist grade တော့မဟုတ်ပါဘူးဒါပေမဲ့ရေလို့တော်တော်ကောင်းတယ်ပက်ဆက်ဆိုတာတော့ဒီ down လေးတွေအရွယ်20လို့သူကကိုတော့ပြီးတော့ထပ်ထားတာပေါ့ကြားထဲမှာလည်းလေမဝင်အောင်သူကဟိုတော့ကောင်းတာကသူကအော်ဒိုတွေကိုတွားခါကျဗုံပြားမလို့သူကဂတ်ထူပြားအပေါ်မှာကတ်ပြီးသားသူရပြီးမှတည့်ရဟိုဓာလေးနဲ့ခွာလိုက်ရုံပဲပေါ့နော်ဒါဒီမှာအယောင်အနုဟာလေးဖြစ်ပေါ့နော်ဒါဟွာကိုဘော့ဘလူးပေါ့နော်ဆရာကြီးဒါအမှုဆုံးအယောင်ပေါ့ဒီသေးမှအမှုဆုံးအယောင်ကစာကြီးနော်အဲ့တော့ဒီပုံမှာအယောင်တိတ်မများပါဘူးနော်အယောင်5ယောင်6ယောင်လောက်ပေါ့နော်နာပြတော့ Academia Yellow Academia Orange နော်နော် Bright Opera နော် No Banchiana နည်းနည်းပါမယ်နော်မကူဘောပါမယ် Pression ပါမယ်ပေါ့နော်ခင်တဲ့အယောင်လေးပါခဲ့ရင်တော့နည်းနည်းပါလီဟန်မီးမီးပါပဲတိတ်ပေါ့အဓိကကြကြကြီးပါတာအဲ့ဒီအယောင်5ယောင်လောက်ပေါ့เสีย bright opera มีชื่อรู้ชื่อบายองต้องอยู่ bright opera opera กูไอ้ดิ bright ตัวอ่ะတော့เนเนอย่างปูตอดอ่ะบ่กูเอ opera ไอ้อย่างก็หัวเนเนนี้สั่นมาเทนน่ะกูหัวนี่ rose permanent rose ตัวเนเนนี้สั่นมาจ้ะโอเคครับครับๆๆคือมากูทุกอย่างว่าดิโตลๆเลยอย่างตอดดาเกาหลีอ่ะซิเว้ยอันดิสกาล่ะအဲ့လိုနည်းနည်းပန်းစီအောင်တော်တော်တောက်တယ်ဆိုတာလေ bright opera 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 အနေနဲ့လည်းလာတယ်နောက်အယောင်တော့ bright ဆိုတဲ့နည်းတောက်တာအဲ့ဒီခုနဟို permanent rose နဲ့ရပါတယ်အဲ့ဒီအောင်နည်းနည်းတော့နီးဆက်တယ်လက်ပြန်တော့မနေ့ပိုင်းတင်ကြည့်အောင်နော်ဟိုပြောင်းဖို့ပြောင်းဖို့မိမကင်ခင်ဟိုဒီနေ့ရအဲ့ဒါကြားထဲမှာလည်းအလုပ်လေးကြီးတော့တယ်အဲ့ဒီပုံက6နိုင်လောက်တော့ကြီးရပါဘောငရုတ်ပြီးငရုတ်ပြီးမိခင်ဘုဒ္ဓလောအစားတောက်လေးတက်တိုက်ကြီးပြည့်အကောင်ကြီးပေါင်းနဲ့ဟိုကနေအကောင်ကိုပြန်ဆင်ယူရမှာတော့အဲ့လိုပုံတွေကဘူးကိုပိုင်ဖြစ်ပါတယ်နော်ပြန်ဆင်ရတာကြတော့အဲ့တော့ဒါဆရာအခုရေးတာကဟိုပါဘို့ဟိုပါဘို့အလင်းမိုင်းကြံတဲ့ဟာလေနော်အလင်းမိုင်းကြံတဲ့ဟာကိုရေးတာကြံတာလေးအမှောင်လာတယ်ဒီမှာနော်ဒီမှာသုတ်တန်လည်းအယောင်တန်အောင်သုတ်တန်လည်းဆရာ3ချောင်းလောက်ကြိုင်တယ်သေးတယ်ဒီမှာ5 6ယောင်ပဲဒါတော့ဆရာဦးရမတင်ရေးတဲ့နည်းပဲဟိုဒီမှာလိုအပ်တဲ့အယောင်တွေပဲပေါ့နော်နော်မင်္ဂလာပါဆရာမင်္ဂလာပါ Pression blue ပေါ့နော်အဲ Pression blue ကိုဒီမှာဟိုလေးနည်းနည်းရောမယ်
ဗန်းစီယံနိုင်နေနေရောတန်းငိုစီမိုးရွာပြီလားနော်အဲ့တော့ဒီမှာဒါအမှောင်အော်အမေးပဲဒါ pressing blue နဲ့ဗန်းစီယံနာနော်အော်ဘရိုက်အော်ဘရာအော်ဘရာအော်ဘရာပင်အဲ့လိုမျိုးကြီးတယ်အရောင်ရတော့အမျိုးမျိုးထုတ်ကြပါဘူးဘာအော်မိချေတရားပေါ့လေဒါအရင်ရင်းနေကြသေးဘူးဒီကနေ့တချို့ကြောင်လေးဓမ္မဒါဟွာလေးဖိုင်စကေးလေးနည်းနည်းရောတာပေါ့နည်းနည်းလေးဟွာပြင်တော့ဟိုဒီဟိုတင်နေကြတာမှာအစူလေးရေးပြပါအောင်နော်ဒါပညာဒနာတင်နန္ဒာရီကတော့ကိုကရည်စည်းကြီးကြီးမရည်ကြီးပါကြိုးစားမရှိပါဘူးကိုတို့ဒီလိုဒီလိုရက်တူတင်နန္ဒာတော့ကိုတို့ကြာပြောတာကြားရမယ်ပေါ့နော်ကြာရေးပြရင်မြင်ရမယ်သိကျင်တာမေးလို့ရမယ်ပေါ့နော်ဒါတော့ဟိုဒီပုံတင်နန္ဒာနော်နည်းနည်းလေးဒီထက်ပို့ပြီးတော့ဒီနေ့ကြောင်းလေးကြိုလုပ်ပါငါဒီခုနကဒီအပြာဆိုတာဆရာတို့ကဟောလုပ်ချင်တယ်ဒီရတော့မှောက်ပါလေအဲ့တော့ဟိုပုံတဘုံကတော့ဟိုပုံရဲ့အနေထားပေါ်မူတည်ပြီးပေါ့ဆရာဟိုဒီနေ့တင်တဲ့ပုံလေးဆိုရင်တော့အဲ့ဒါခဏလို့ကြီးတာကအဲ့ဒီမြင်ပြီးနေတဲ့ကျက်တော့မြင်တဲ့နေလည်းမရင်းနေနှစ်ကောင်မိခင်တာအဲ့ဒါ6နာရီလောက်ကြာပုံနေထားပေါ်မူတည်တာပေါ့အချို့ပုံလဲ၃နိုင်လောက်နဲ့နိုင်တော့ပြီးတာလည်းရှိပါတယ်ဟာဒီမှာတို့ကဒီမှာသူကတန်စကားမဟုတ်ဘူးတန်ကြောင်းလေးပေါ်ပြီးတင်တာပေါ့ဟိုဒါ online ပုံလားအခုရိုက်ထားတာအခုသုံးတယ်online ပုံစံရဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဒီပုံမှာတော့ကျွန်တော်မပြင်တော့ပါဘူးဒီတိုင်းလေးပဲသူကလှနေချာလည်းဖြည့်ပြတာတိတ်မကြည့်ဘူးကြောင်ဘူးဆိုတော့လေကြောင်ဘူးกินတာဆိုတော့လေကြောင်ဘူးအချားကနည်းနည်းရောกินလို့လည်းဟောမဖြစ်ဘူးလေနော်ဒီပုံမှာတော့အချားဖြည့်ဆက်ဖို့တိတ်အာရုံလည်းမရှိဘူးဒီတိုင်းလေးပဲရေးပြလိုက်အဲ့ဒီပုံကတော့ကောင်းချင်းပေါင်းမှုလေးနဲ့ဟွာလေးငချောက်ဖုတ်လေးနဲ့ဟွာလေးနဲ့အဲ့ပုံလေးကပုံလေးတစားချင်းရှာတာပေါ့ကိုယ်ကပြန်ဆင်ယူရမှာပေါ့နောက်ဟိုရှာထားပြီးသွားပြီးဟိုတတ်တူယူနေအိုးလေးနဲ့ဟိုယူနေအိုးလေးခိုင်းနေမတူတာလေးပေါ့လေ
ပြန်ပေါင်းဆက်ရမှာပေါ့ဟုတ်ကဲ့ပါဆရာနော်အဲ့ဒါကြတော့လေပူပိုင်ဖြစ်တာပေါ့ဆမ်းမင်းကိုမိုးရွာပြီလားတော့ဆရာမိုးရွာနေရဆရာလိုင်းကလည်းထစ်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 နေမနေ့ပြန်တော့မနေ့ပဲတင်ကြည့်မယ်နော်တင်းဝင်နေရပို့ဆိုးလို့ညပါဟုတ်ကဲ့ပါဆရာမနေ့ကိုယ်ခွဲပေါ့နော်ဒီနေ့နေ့သူကြည့်ပေါ့လေနော်ဟုတ်ကဲ့ပါဆရာနော်ဆရာလည်းဒီနိုင်တဲ့လောက်ပေါ့လေဟိုပါပေါ့ဆရာအချိန်ကရအချိန်ကအားပါလေဒါနဲ့အဲ့လိုဟိုကြည့်တဲ့သူတကယ်အခုလိုညဘက်ကတော့ဒီတိုင်းတော့အလုပ်ကပြန်လာအိမ်မှာရှိကြတာပေါ့လေဒါပေမဲ့အဲ့အဓိကပြဿနာ line ဖြစ်မပြေဘူးအခုတလောကပို့ဆိုးတယ်ရေးပြရတာဟိုဗီဒီယိုဟိုတလောကဗီဒီယိုဆရာကိုရအောင်မတင်ရသေးဘူး recording နဲ့ကောင်းကောင်းမရဘူးပေါ့နော်အဲ့ recording နဲ့ကောင်းကောင်းရမှာဟိုမှာပြန်တင်ပေးတဲ့ခါကျတော့နောက်ဒီပြားလို့လည်းထပ်ကြည့်လို့ရတယ်မကြည့်သေးဘူးဒီလည်းကြည့်ကြည့်လင်းကြည့်လို့ရတယ်เสียอคุมีมีจีเกลี้ยีท่าอ่ะเสียไอ้อะไรไม่มีไล่หรอกเสียบายอย่างนี้แหละเปียဒီมาหัวလေးเสียแคดเมียนเยลโลอิ่มตินนะပြီးတော့ဟိုแคดเมียนออเรนจ์เนี่ยဟိုไบรท์โอเปร่าเนี่ยดิโอเปร่าบ่ลิโอเปร่าตัวไม่ชินเนาะคุณน่ะหัวเนี่ยย่าบาเลยโหโรสนี่โรสโอซี่อย่างบ่เนาะอันนี้ย่อด่าบ่เนาะอ๋อโอเคป่ะเสียအဲ့တော့လေကိုကတော့ဟိုကိုပုံလေးကိုရေးပြီးတော့လေဆရာဒီလိုလေးပဲဖြတ်တန်းနေရပါဇနီတာလေးနော်အချားဟွာလေးအာယုံကြီးများလို့ရှိရင်ပုံရေးလို့မရဘူးနော်ပုံတချို့ကပုံရေးလို့မရဘူးဟိုဟာဆိုတာဘာလို့အာယုံကြီးများလို့ပေါ့လေအာယုံကြီးကပြက်နေသူ့စည်းလို့မရလို့ဆရာတော့ကိုကတော့ရေးနေတယ်เสียอายุมันได้อเปญไม่คันซื้อซื้อไปแล้วเสียใต้ไม่จีอยู่เสียเนี่ยตินเนี่ยอะไรชื่ออ่ะตินน่ะหลอกเว้ยถ้าสุดแล้วไอ้หนูว่าเพียงบามากูตัวอโจไม่ชื่ออยู่เลยนะกูตัวก็กูลงหน่อยๆนี่เนี่ยตะนี้ตะนี้ก็อโจชื่อกูโหลดอ่ะป่ะเนาะกูตัวเลยอโจชื่ออ่ะมั้ยနော်ကိုကိုစာလေးပဲတပုတ်ရေးပုံလေးပဲတပုတ်တင်တယ်နော်ဟိုဖတ်တဲ့သူကြီးတဲ့သူတွေအကျိုးရှိမှာပေါ့တော်ပြီပေါ့နော်ဘလောက်ပေါ့အမလည်းအများကြီးမမြှော်လင့်ပါဘူးဒီမှာအမီပါလေးပေါ့နော်ဒီမှာငါကပြောင်းမှုဒီမီးကအရန်ပြင်းတယ်လေအရန်ပြင်းတဲ့ခါကျတော့အရောင်ကပြောင်းမှုမှာပြန်ဖတ်တာပေါ့ဒီ site ကဟိုဆရာတို့ဟိုဆိုင်သူကဂျားဆိုင်လေးပေါ့နော်တစ်နှစ်တည်းတမအစ်16တည်းတမနှစ်လားမသိဘူးပေါ့သူဆိုင်လေးက၄ဒေါင်းနည်းနည်းလေးစမ်းလာပါတယ်သိမသိဘူးသိလည်းမကြည့်ဘူးပေါ့လည်းလက်ဆိုင်လေးပေါ့ပေါ့တစ်တိ15နည်းဆိုင်လေးတော့နည်းနည်းလေးပုံပို့ပြီးတော့ကြီးတယ်ကြွားတယ်ပေါ့လေပုံအဟန့်ရှိတယ်ပေါ့သူဟိုဟိုတလက်မနှစ်လက်မပဲကြီးသွားရဆိုတော့ပုံမှာကြတော့တော်တော်လေးအဟန့်ရှိသွားပေါ့ကာလာပန်ဆယ်လေးနဲ့ဟိုရေးပြီးတော့ကာလာပန်ဆယ်လေးနဲ့ကခုနကကိုဆရာလေးပုံတော့ရေးဦးမယ်လို့နော်အဲ့တော့ဒါအကြောင်းလေးခင်းလိုက်တာပေါ့ခင်းတဲ့အကြောင်းဖြန့်ကာလာဘလန်းလောက်တာပေါ့လေဘလန်းလောက်တဲ့အကြောင်းလေးဖြန့်တာပေါ့နော်နော်အဲ့တော့ပမာလိုအင်္ဂလိပ်လိုအကုန်လုံးပေါ့လေနော်ပကြီးဝေါ်ဟာရလေးဒီမှာအဲ့တော့ဒီလမှာဆရာရှေ့ရဆိုတော့ဆရာတင်ပေးသွားမှာဟွာတိပေါ့နော်ဒီလဆန်တရက်နှစ်ရက်ထိပါတယ်တင်းဝင်နေနေဆိုတော့လေဆရာစလာနေနေနောက်ကျပါဘူးအဲ့တော့ဟိုဆရာဒီမှာအရင်တက်တဲ့တင်နန်းသားအတွက်လဲဒါဟ
ဟိုတော်တော်လေးလုံလောက်လိုက်မယ်ထင်ပါတယ်နော်ပညာဒါနတက်တဲ့သူတွေအတွက်လည်းကြားမြင်ဘူးဘူးတာတွေရလိမ့်မယ်ထင်ပါတယ်နော်ဟိုလုတ်ပြီးနိုင်တယ်လောက်ပေါ့နော်ဆရာမီးရရအောင်ပါလေဆရာအကယ်ဒမီယန်ရက်တုံးရအောင်ဗျာအကယ်ဒမီယန်ရက်ရတယ်လေအကယ်ဒမီယန်ရက်ကိုအကယ်ဒမီယန်ရဲလုံးနဲ့ရောလိုက်ရင်အကယ်ဒမီ orange ဖြစ်သွားတာပဲလေနော်ကြားလားဟုတ်ကဲ့ပါနော်အဲတော့ဟိုအကြောင်းကြီးလားခဏအောင်မေးသလိုပါပဲကိုကကို့မှာရှိတဲ့အကြောင်းလေးနဲ့သုံးလို့ရဖို့စဉ်းစားတာပဲဆရာလည်းအဲ့လိုပဲဘာအကြောင်းမရှိလို့မရေဘူးတော့မရှိဘူးဆရာရှိတဲ့ဆရာမှာရှိတဲ့အကြောင်းတော့အဆင်ပြေအောင်ရေးလိုက်တာဟုတ်ကဲ့ပါဆရာဟိုကနလိုပေါ့ဟိုအခုသုံးဝင်မေးသလိုပေါ့ဒီဒီ opera မကြည့်ရင်ကနရူးစ်ပေါ့အော်ပရာတော့သူကနည်းနည်းအယောင်လေးကသူကဟိုနည်းနည်းလှပြီးအယောင်တောက်တယ်ပေါ့သူ့ကိုလိမ္မော်နဲ့ရောလိုက်တဲ့ခါကျတော့အယောင်ကလေအဲလိမ္မော်ယောင်တော်တော်မီးတောင်းနဲ့တူတယ်တော်တော်လှတဲ့လိမ္မော်ယောင်လေးရတယ်အော်ပရာကအရင်တော့ကမတုံးဘူးပါဘူးအဲမနှစ်ကမှအဲဒီဟိုဒီဟိုဒီမီဂျီလိုဆိုတာအဲ့မှာဝယ်တော့ပါတယ်နောက်ဒန်နီယယ်စမစ်မှလည်းပါတယ်သူကကြတော့ pink opera တဲ့ Daniel Smith ကကြတော့ဟိုကမိသားတာဟိုကောင်းပါတယ်ဟိုပါလေအောင်မြင်ဘူးမိသားတာဒီစီမီလီယာဘယ်လိုဆိုရေးလို့ကောင်းတယ်ဟိုလိုပါပဲကျတော့ဟိုလိုပဲဒီဟိုနဲ့ဒီဝင်းစတန်နျူတန်လိုပါပဲကောင်းတယ်ရေးလို့ကောင်းပါဟုတ်ကဲ့ပါဆရာကျေးဇူးပါဆရာအဲ့တော့ဟိုကကဒါရီကဆရာတို့လေဟိုတစ်တလုံးဆိုတာပေါ့ကဲဟိုစတင်တဲ့အချိန်အတွက်တော့တော်တော်လေးတော့ကြာပြီလို့ပြောရမှာနော်စစ်စစ်ချက်ကစတင်တယ်ဆိုတော့နော်အဲ့တော့ဟိုဆရာတို့လည်းဒီလိုပဲရှိတဲ့အကြောင်းရင်းနဲ့ပဲရေးလာတာပါပဲဟိုအဲ့တော့လေ့ကျင့်တာကတော့လေပုံပြသိများပါတယ်သိဟိုတောင်းတဝိုင်းနဲ့ရပါတန်ကိုယ်တို့ဘာလို့ကလည်းကောင်းတော့ကောင်းပါဆရာတော့ကိုယ့်အကူ level တစ်ဆင့်ညင်ဖို့အချိန်ရောက်ပြီပေါ့နော်ပစ္စည်းအခြေသေးပိုင်းရောပေါ့နော်ဟိုရုပ်ပိုင်းရောစိတ်ပိုင်းရောကိုယ့်အကူအဲ့ဒါကြောင့်သမီးတကာကစီကောင်းကောင်းဆက်ကူကောင်းရေးမယ်ပုံကောင်းကောင်းထွက်အောင်ရေးမယ်ပေါ့လေနော်အဲ့တော့ဆရာ challenge ခေါ်ရတာပုံ90မှာကိုပုံ20ပြည့်သွားပြီမဆိုးပါဘူးဒီတိုင်းကိုစောစောပြီးပြည့်မယ်တော့ကြည့်ပါเสียซวยได้ปုံนี่ไล่ไปปုံยันกောက်ท่าน่ะเสียเอ๊ะๆๆท่านนี่ก็ยี้บ่าโหโหเสียยี้ปะซวยแล้วนี่รู้บ่าโมทิเวชั่นย่องยี้ยี้ดีจริงๆพอเลยเนาะตะชู่นี่ไล่ยี้ด่าด้วยบ่าเลยกูตะเป้ดิออท้าว่าเลยสรุปยี้ได้สรุปเลยนี่ยี้ได้สรุปนี่รู้บ่าเว้ยสัวอะห่าโลอัดเด้นี่เสียแล้วคุณน่ะหลูอ้างตอกดิบ่าเสียอะยังตะคามาไม่ยี้กูมะนี่ก็มาเทนเลยมาเว้ยไอ้ปี่ป้าบะจีเสียจะฮิ้นฉัดตาเลยยี้ด่าล่ะตุ่ยတော့ဟိုရေးကျင်သိပေါက်သွားတယ်ဟိုကိုရဲ့ဟိုလုံတော့ပြေးတာဗောလေရေးကျင်သိဖြစ်ပေါ်လာသေးတာဗောအဲနာမည်လည်းမမှတ်မိပါဘူးအဲ့တော့အဲ့လိုလည်းငါရေးဦးမယ်ဆိုပုံလေးတွေစုထားတာဗောလေစုထားရင်လည်းဒီပညာဒါနမမဆရာရေးပြတာတကယ်အင်းပုံနေတော့ပဇွန်လေးရစားတယ်အကြီးတဲ့ခါမှာကြာလေကိုကစဉ်းစားတယ်အင်းငါတို့ဟိုမြန်မာဆန်နဲ့အစားအစာဗောနော်ငါမြန်မာဆန်နဲ့စားစားရင်းမယ်မြန်မာလူမျိုးတွေခဏလိုပေါ့လေငါ၆ပုံနဲ့ကောက်ရင်းပေါင်းစားတယ်ပြင်ပေါ့ဒီလိုမြန်မာလူမျိုးဟိုစားစားဆိုလူတိုင်းစားတာပါပဲဒါပေမဲ့ဟိုပေါ့သူရဲ့ identity တစ်ခုပေါ့လေလူမျိုး like spaghetti ဆိုတာဒီတင်လူမျိုးစားစားစားတယ်ပြင်ပေါ့ဒါကိုလူမျိုး like စားတယ်ရှိတာခဏအဲ့လိုပေါ့ဟိုငပိကြီးလေးနဲ့ဟွာလေးကြလဲဒါဆရာတို့အမလူမျိုးအစားအစာဖြစ်မဲ့တယ်နော်အဲ့ဒါဒီကသူမီးဖို့လို့ရှိရင်ဘာပဲဖြစ်ဖြစ်မှုေးသွားတာလေမတူကြော်တာနဲ့မတူဒီกินတယ်ဆိုတာကလေအနံ့ပူမှုေးပြီกินกินနဲ့အရသာမတူနောက်ဆုံးရုံးပရေဒီလေးပဲกินဆောင်ရိုးရိုးစားတဲ့အရသာရှိနော်กินတယ်ဆိုတာကသူအရသာမှုေးရနံ့ပူပြီးဆွဲဆောင်မှုရှိတယ်ဆိုတော့နော်ဒါပြအစားတော့စီးရတော့နောက်ထပ်နှစ်ပုံလောက်ရေးပြင်းတော့
ရက်ပါအောင်မယ်ပြန်တဲ့ဟာတွေရေးပါအောင်ဆရာဟိုတိန်တိုက်တွေပါလေရောရေးဖို့ချင်းရေးပါလေဟိုတိန်စုခင်းနေပေါ့နော်တိန်နေပါဟောတိန်နေလားရေးပြပါမယ်နော်အရင်ရေးရမှာလဲပါတော့ပါပါလေရေးပြပါနော်တိန်နေပါလေပါမှာပါဟိုတဘုံကလေရေးတယ်ဆိုတာကလေဟိုဟိုတင်တန်းသားတွေကဒီလိုပဲဟောဆရာရေးနိုင်ကောင်းတော့ဖြစ်တာပဲဟိုဟိုဒီလိုထင်တာ哦ဒါပေမဲ့ဆရာပုံတပုံရေးဖို့ဆရာမှာပုံနေဟိုအများကြီးလေဒီဟိုဓာတ်ပုံရောသူများကြီးတဲ့ပုံတွေရောလေပုံအနည်းဆုံးတော့လေဆရာအဲ့လိုပေါ့အာယုံရအောင်ကြာကြည့်တာနေလာတာလေမကျုံးပုံရေးတယ်ပေါ့ဆရာမန်းလေးကျုံးနေပါတိတ်ရေးလေးမရှိဘူးဒါပေမဲ့တပည့်တယောက်ကအဲ့လိုမျိုးလေဟိုတောင်းဆိုလို့အဲ့တော့ရေးမယ်ဆိုတော့ကျုံးပုံတွေအများကြီးဆရာမန်းလေးနဲ့ပတ်သက်တာအများကြီးဓာတ်ပုံတွေအများကြီးရှာတော့မန်းကလေးကျုံးကြီးကြားတဲ့ပကြီးဆရာတွေပုံတွေအများကြီးဆိုလိုတာကတော့လေပုံတစ်ပုံရေးဖို့အာယုံအများကြီးယူရတယ်ဟုတ်ကဲ့အဲ့လိုပဲဆရာကဒီမှာဟင်းတစ်ခွက်လေးရေးတယ်ဆိုတာကြီးလိုက်တော့ဟင်းတစ်ခွက်လေးပဲအဲ့ဒါရေးဖို့အတွက်ဆရာမှဟိုအာယုံထဲမှာထည့်ထားတာနောက်ပြီးတော့ဟိုစုထားတာအများကြီးပဲအဲ့ဒါလေးကိုပြန်ပြီးနေအတော့ပကြီးဆိုတာအနုပညာဆိုတာအာယုံကိုဖွဲ့တာပေါ့နော်ဟိုစိတ်အာယုံမှာကိုစိတ်ထဲမှာဟိုကဟိုရေးကျင်သိဖြစ်ရမယ်ဟိုဒါလေးကိုကိုယ်ကိုယ်တိုင်ကြိုက်နှစ်တက်ရမယ်ခံစားမိရမယ်ပေါ့နော်ကိုယ့်အာယုံမှာလာညှိရမှာပေါ့နော်အဲ့တော့အဲ့လိုမရှိဘဲနဲ့သူများကြီးတို့လိုက်ရေးုံနဲ့တော့မကောင်းကိုယ်ကိုယ်တိုင်ကဟိုအိုကေလေးတစ်လုံးပဲရေးအဲ့အိုကေလေးကကိုယ့်မျက်စိထဲမှာလှတယ်လို့ခံစားလို့ရမှရေးတော့မှပုံကဟိုလေကောင်းတာလေကိုယ်စိတ်ထဲကလို့လှတယ်လို့ဟိုဒီလိုဟာလို့မမြင်မဲနဲ့ရေးရင်တော့ပုံကမကောင်းနိုင်ဘူးဟုတ်ကဲ့ကိုနှစ်သက်တာကိုရေးအများကြီးလို့လိုက်ရေးတာမျိုးမဟုတ်ပါဘူးဥပမာခုနကခုစမ်းလင်းကိုပြောသလိုပေါ့ဆရာရေးတော့သူရေးစင်းလေးပေါက်တယ်ကြီးအဲဒါမျိုးကတော့ဒါဟိုကောင်းဒါကလိုအပ်တယ်လေဒါကအားကြရတယ်ပေါ့ဖြစ်ချင်တယ်ပေါ့ဆရာတို့လည်းသူအားကြရတဲ့ဆရာကြီးကြီးအများကြီးပါအေးငါလည်းအဲ့လိုတော့ရေးကြည့်အောင်မယ်ဆိုကြုံသွားရတာပေါ့လေဆရာအဲ့ရွှေရကုံရဲ့ဟိုအဲ့ဆရာဝက်မင်းရေးတာဆရာတော်တော်များများမြင်ဘူးတဲ့အဲ့ဟာကြီးဆရာလည်းအဲ့လေရေးအောင်မယ်လို့အဲ့လိုပေါ့ကိုယ်စိတ်ထဲမှာကြုံဝမ်းလာတာချင်းမရေးပြစ်သေးတာပေါ့လေအဲ့လိုမျိုးပေါ့ဟိုကိုကတော့ဒီကိုယ်အာယုံကိုလှုံ့ဆော်တယ်မှာကြီးတော့များများကြည့်ရတယ်ဟိုတပုံရေးတပုံအဲ့လိုကောင်းအဲ့လိုတော့မဟုတ်ဘူးအဲ့ဒီပုံတပုံရေးဖို့အတွက်ကိုယ်မှာအာယုံထဲမှာဟိုပေါ့ဟိုလိလာထားတာအာယုံထဲမှာထည့်ထားတာဓာတ်ပုံတွေသူများရေးတာတွေငါလည်းရေးကြုံဘယ်လိုဆိုတာလေအဲ့လိုဟာတွေကအဲ့လိုစိတ်တွေကအများကြီးလိုတယ်ဝေးဝိုင်းနော်ဆရာတို့ကဒီအမှုပညာဆိုတဲ့ကိစ္စစိတ်ပိုင်းဆိုင်ရာအလုပ်လေနော်အဲ့တော့ကိုကအာယုံရှိပါအဲ့အားလေးအာယုံကြပြီအဲ့အာယုံလေးကိုမိအောင်ရေးနိုင်ရေးနိုင်ဖို့ဆိုတာကတော့ဟိုအတိပညာအတ္တပညာနော်သဘောတရားကြီးသိဖို့လို့သူအတွေ့အကြုံနေလဲလို့တာပေါ့နော်အဲ့တော့အဲ့အားလေးခြေတိုင်းရောဖြစ်သလားဆိုတော့ဆရာတို့လည်းရေးတိုင်းမကောင်းပါဘူးနော်မကောင်းဆိုတာပေါ့ဟိုစိတ်တိုင်းမကြတာတွေလည်းရှိတယ်အဲ့တော့ဟိုကကိုယ့်ကိုညာလို့မရဘူးပေါ့နော်အမှုပညာကိစ္စကတော့ကိုကြိုက်တာကိုရေးကိုတကယ်ကြိုက်လို့တကယ်လောက်တာမျိုးဖြစ်ဖို့လိုတာပေါ့ဒီမှာကြားရတာအဘီဒင်းခရင်စင်နဲ့ဆရာဟွာလီနဲ့ရောတာဘီဒင်းခရင်စင်နဲ့အော်ရင်းစ်နဲ့ကက်ဒမီယံအော်ရင်းစ်နဲ့ရောတာ I sorry no အတန်တရားပြီတကယ်လို့မေးပြန်မကြည့်ပါဘူးပြိတ်ထားပြီနော်အဲ့လေကိုဆရာထဲ့နေရဟိုနားကလေးကိုဟုတ်ကဲ့ recording လို့အပြာပါပြာလည်းသိကြ recording လို့ထားပြန်ပို့တယောက်ပြိတ်ထားပေးပါလား Facebook ကောင်တည်ရမှာလားဟုတ်ကဲ့ဆရာအတန်ပြိတ်တာဆရာပဲပြိတ်လိုက်တော့ဆရာအဲ့လိုအာရုံမနှောက်ချင်ဘူးပေါ့လို့နော်အဲ့တင်တဲ့ခါမှာအတန်လေးပြိတ်ပေးတာနဲ့ Facebook account လေးနဲ့ဝင်ဆိုတာမျိုးလေးတော့အဲ့ဒါလေးလောက်ပါပဲနော်ဆရာဘာမှကြီးကြီးအချိန်ကမကြီးပါဘူးဟိုတက်မှတ်ထားပါခုနကဟိုအုံမကျော်မေးတာပဲနားလည်းဒီဘက်အပြာလားဟုတ်ဆရာဟိုဟိုအစာပိုင်းမှတ်မိလိုက်လို့လေဟိုပြောင်းမှုလေးဟိုဘက်ပြောင်းမှုလေးရဲ့အပြာလေးလေအဲ့ဒါဘာအပြာလေးလဲမသိဘူးဆရာဒီဘက်နားလားဟုတ်ကဲ့ဟုတ်ကဲ့ဆရာဟောအဲ့ဒါဆရာကဟိုကိုဘော့ဘလူးလေးကိုဘော့ဘလူးအယောင်အရင်ခံထားတာပေါ့လေဘာလို့ဆိုတော့ဒီပုံမှာလေ
ตัวหัวตัวมีด้วยบ่มีด้วยဆိုပေမဲ့มีด้วยมาตัวอดีอปญนุเลยบ่ยินชื่อดาโหเนาะอปญอ๋อเสียยินชื่อได้ขาจ้ะไอ้ห่าเลโหอะยินคันหน้าดาบ่ยีดีมาเสียตัวอะยังอนุอยินซินซ่าดาโหเนาะห่าวเสียห่าวอปญกูบ่กูบ่ตองหน้าดาห่าวๆเสียห่าวกูบ่กูบ่เลยตัวมีด้วยอะยังหัวบ่ดีโลมีซ้วยนี่แหละห่าหมดเว้ยเนี่ยอะปัวหว่าเลยบ่เนาะไอ้ห่าเลกูบ่เลยဟုတ်ကဲ့ပါဆရာကျေးဇူးပါဆရာ။အဲ့တော့လေဟိုပညာဒါနဆရာအားလုံးဖိတ်ခေါ်ပါရစေ။ပေါ့ဘူးတော့ပေါ့ဆိုတော့ဇုံကတော့လူတရားဆိုတော့ဒါတော့အများကြီးတက်လို့ရပါတယ်။အဲ့တော့ဟိုရည်ပြီးမရည်လဲရည်ပြီးတဲ့သဘောတရားလေးပေါ့ဆရာပုံရင်းနဲ့အခြားဟာလေးလည်းပြောပြသွားမှာဆိုတော့ဒါလေးတွေလည်းကိုယ်နားထောင်လို့ရတာပေါ့လေ။နှက်တင်ကျင်တာလေးလည်းမေးခွန်းရတာပေါ့။တော့ဆရာလုတ်ပေးနိုင်တဲ့လောက်ပါတိရတော့အဲ့လိုလေဟိုအကောင်းဆုံးကတော့ဒီ fresh ဖြစ်တာကတော့လေအဲ့ဒီတခါလေဒါလေးခုနကပါပဲနော်ဟို Lydian Crimson နဲ့ Academy Orange နဲ့အယောင်တိတ်မချုပ်ဘူးနော်ဒီပုံဟိုတိရတော့အဲ့လိုတခါလေဟိုအဲ့ဒီကိုဆရာကြီးလည်းအဲ့လိုရေးတာတွေ့တယ်သူကဆရာဝတ်မတည်ဘူးပါဘူးပုံရေးပြန်ဆိုရေးတော့မှညစ်တာပေါ့လေတိရပြောပြောင်ပြောင်လေးပေါ့လေဟိုကိုလူကျင်တဲ့ဟိုအယောင်ရဲ့ကိုကြည့်နေမှုတန့်တင်ဖို့တခါကျရင်ဆေးရမာနေလို့ချင်းလည်းကြီးရအဆင်မပြေဘူးပေါ့နော်အဲ့တော့ဆရာအခုဒီမှာပို့ပြီးလဲရှင်းအောင်ဆရာအကြောင်းဒီပုံမှာအကြောင်းလည်းတိတ်မချုပ်ဘူးအချုပ်ပုံတွေမှာကျတော့အကြောင်းသဘောဟွာရှုပ်တယ်ဟိုပဇွန်ဆရာဆက်ဆံရေးပြပဇွန်လောဟာမျိုးပေါ့နော်ဆိုအကြောင်းသဘောဟွာနည်းနည်းလေးဟိုအကြောင်းရိုက်ခတ်တာတွေကူးဆက်ဆက်တာတွေနည်းနည်းများတယ်ပေါ့လေနော်နော်ဒီပုံမှာကျတော့သူကဒီအပူရောင်အုပ်စုပေါ့နော်အဝါရဲ့လိန်မော်ရဲ့အနည်းရဲ့အဲ့ဒီအုပ်စုအဓိကလွှမ်းမိုးတာပေါ့လေ။ဒီနဲ့အကြောင်းတော့ပါတော့ပါတယ်။ဒီအပြာအနက်ပြာတော့ဒါမှအများကြီးမဟုတ်ဘူး။ဒါကဒီမှာမိတောက်ဆိုတော့လေ။နော်ဒီမှာအရင်နေပေါ့အဲ့တော့ဆရာဒီမှာကြီးတဲ့ခါမှာတော့တက်နိုင်တယ်လို့တော့ဆရာဒီသင်ကြားချိန်တွေမှာပြီးအောင်ပေါ့လေတချို့ဟာလေးကြားရလဲဟိုကြီးပြတဲ့ဟာတော့ဟိုပေါ့ 90% လောက်တော့ပြီးပါတယ်နော်တချို့ဟိုကြီးပြတဲ့ခါကျဆရာထိုင်ရမထကြည့်ရတာဟိုကိုကကိုနောက်နေ့ကြတော့လေကိုကနောက်အဝေးရပြန်ကြည့်ပေါ့အဝေးရဆိုရင်ဆရာဟိုဟိုဆယ်ပြီ50ပြီကွာလောက်မှာဆရာသမင်းသားသဘောရနေထိုင်ရင်းနဲ့အဲ့ကိုပုံလေးကိုသမင်းဆရာအဲ့လိုပုံနေပါသမင်းစားရင်းနဲ့အဲ့လိုပြန်ကြည့်လေးရှိတယ်သမင်းစားရဆိုတော့ဒီ5မိနစ်10မိနစ်လောက်ကြာတာပါအဲ့ဒါလေပုံဟိုအဝေးမှာမျက်နှာချင်းဆိုင်မှာထောင်တာထောင်တိုင်းသမင်းစားရင်းနဲ့ပြန်ကြည့်အဲ့လူလာလေးပြန်ကြည့်ပါအဲ့လိုတော့လောက်ရတာပေါ့နော်တော့အဲ့တော့နော်အဲ့တော့ဟိုပုံရင်းလို့မရဘူးဆိုတာကနားပြောသလိုပါပဲအာယုံတွေပြန့်နေလို့ပေါ့နော်အတွေးတွေအာယုံတွေပြန့်နေတဲ့ခါကျတော့အကျိုးရှိသလားဆိုတော့မရှိပါဘူးနော်တောင်တွေးမြောက်တွေးနေဆိုလေတက်နိုင်တယ်လို့ပြန်လဲအဲ့လိုပေါ့နော်အပြင်အတွေးတွေမဝင်မိအောင်ပေါ့လို့နောက်ပြီးတော့ခုနကလိုမလည်းမအရင်လေးပေါ့နော်ဆရာတန်ချောင်းပေါ့နော်တန်ချောင်းဟိုအဲ့နိုင်တယ်လား Facebook တွေပါတယ်တိတ်မကြည့်ဘူးမကြည့်ဘူးဆိုတာဆရာပုံတင်တာဗာညာကိုဟာလောက်တာပေါ့လေတချို့အဲ့လိုပေါ့မလိုအပ်ဘဲနဲ့အဲ့မှာလေဟိုညင်းခုံဆွေးနွေးအားကုန်သွားတာမျိုးကိုကမဖြစ်ချင်ပေါ့လေအားကုန်နေဆိုတာကနော်မထင်နဲ့နော်သူခိုင်ကြရင်အဲ့ဒီမှာသွားပြီးတော့ကိုကအာယုံစူးစိုက်လိုက်ခြင်းတကယ်ကြီးတဲ့ပုံမှာအာယုံမဆိုင်နိုင်တော့ဆရာပုံကြီးတဲ့ခါဆရာအခုဆရာပုံကြီးတဲ့ခံပြီးပြန်ခံလေးပေါ့တကားပိတ်ထားလို့ရတယ်ဆရာတင်နေတာဤတဲ့တာဒီစတင်တာတကားပြောရင်းကြည့်လို့ရေးတာလေဒါတခါကျရင်ဆရာမျိုးသီးတကားမှညာလာပြောရင်တော့ဆရာဟိုအပြောမခံမပြောခံလို့ဆိုတော့လေဟိုမျိုးအရေးမကြီးပါရတယ်နောက်မှပြောသွားတော့ဆိုလေပကြီးနဲ့ပတ်သက်တာမျိုးမဟုတ်တဲ့ဟာမျိုးကြတာလေဆိုတော့အာယုံဆရာအာယုံအနောက်မခံတော့ဘူးကွာဒါကွာစတင်နေမဟုတ်လို့ဆရာအခြားဟ
ို့အပြင်းစကားတွေဟွာတွေကြတော့ဆရာအပြောမခံဘူးတချို့ဟာသူကလုံးဝပြောမခံဆရာအာယုံနောက်ထိုင်မဲ့ကိစ္စတွေဆောဆရာဒီမှာအကြည်တက်လေးတွင်းပြီးတော့လေနော်အကြည်တက်ဆိုတာရေးကြည့်တယ်အကြည်တက်အပြက်မခံဘူးပေါ့အခုနောက်ပိုင်းမှာအဲ့ဒါကိုပို့သတိထားအဲ့လိုအကြည်တက်ပေါ့တရားကိုစိတ်ဆိုးတယ်ဒေါသထွက်တယ်တစ်ခုခုပြန်တုံ့ပြန်မယ်ဆိုရင်အဲ့ဒါကြီးကကိုယ်စိတ်နဲ့ထွက်လိုက်ရအဲ့ခါကျရင်ပုံရေးဖို့အာယုံကထွက်သွားအဲ့တော့ဟိုဆရာဟိုပါပါအကျံပေးကျင်တာအခုကြည့်နေတဲ့သူလေဟိုဝါသနာရှင်လေးပေါ့နော်အများသူကတော့ဟိုဝါသနာပါရာလေးကိုအာယုံဆုကြိုက်ပြီးလုပ်ကြည့်ပါနော်အိမ်ခါကြပါလေစိတ်ချမ်းသာတာစိတ်ချမ်းသာတယ်ဆိုတာချမ်းမလိုတဲ့ negative နော်အတွေးတွေပေါ့နော် negative thinking တွေဟာလေမဝင်တော့ဘူးပေါ့ဒါဆရာပြောနေကြတဲ့ကားလေးရှိပါတော့နော်အဲ့လိုမအောင်မြင်တဲ့သူတွေမှာတဲ့နော်အခုနှစ်ယောက်ရှိတယ်တဲ့ဗါလဲတယောက်ကအကြောင်းပြကြတယောက်ကသင်ကြီးတဲ့နော်ဗါဖြစ်လို့ညာဖြစ်လို့အဲ့လိုအကြောင်းပြနေတော့ဘယ်တော့မှလည်းပြစ်မလာမှာမဟုတ်ဘူးပေါ့နော်ဒါဆရာကအခုအဲ့လိုပြောလို့အခုကဆရာရဲ့အစဉ်ပြေနေတာမပြေပါဘူးလူတိုင်းမှာပြဿနာအခက်အခဲတွေသိညစ်ဆရာတွေရှိတာပါအမေဆရာဘယ်တော့မှဘယ်သူမှလည်းဟိုပေါ့လေဒီလိုပေါ့ဒီလို public ဘာညာဟို online မှာဆရာတဲ့ဆရာမမတင်ဘူးဒီတော့လည်းမတင်နောက်လည်းမတင်အခုလည်းမတင်နောက်တင်ဖို့လည်းအချိန်မရှိဘူးမရှိလို့လားဆိုတော့မရှိလို့တော့ပဲဟုတ်ပါလားဆရာအဲ့တော့နော်ဟိုကွာဒီအာယုံလေးဖူးဆိုင်ပြီးတော့နော်ကိုဝါသနာပါလေးလုပ်နေရခြင်းလေအနည်းဆုံးတော့အကုသို့မဖြစ်ဘူးကွာနော်ဘလို့ကျန်လဲကွာတည်နေတယ်ပေါ့လေဆရာနယံပေါ်မှာရေးတဲ့ရည်စည်းတွေရောဆရာတင်ပြဖို့ရှိသေးလားမသိဘူးနယံပေါ်မှာရေးတဲ့ရည်စည်းတွေဟုတ်ဟုတ်ဘလို့လည်းမသိဘူးဆရာတိတ်နားမလဲဟိုနိုင်ရဆိုအင်းရဲ့အခန်းထဲမှာဆိုဟာဟုတ်နိုင်ရပေါ့ဟုတ်အဲ့မှာပေါ့ဆရာရဲ့ဘလို့ပုံမဖြစ်ဖြစ်ဆရာတင်တဲ့ပုံမှာပေါ့အဲ့လိုမျိုးပေါ့တော့အနုရင်နေလို့အဲ့လိုမျိုးတွေမြင်ရတာပေါ့နော်ဆရာဟုတ်ကဲ့ဟုတ်ကဲ့နိုင်ရပေါ်ဆိုကြတာလေအဲ့လိုတော့ဆရာတင်ပြလို့ရှိလားလို့ဩအဲ့ဗကြီးကတော့အတူတူပါပဲဟိုနိုင်ရပေါ်ရေးရေးပါပဲရေးရေးအဲ့လိုတော့ဆရာဟိုတက်တက်ကြီးတင်ပြီးတော့မရှိပါဘူးဟိုလေဟိုဟာပကြီးဆိုတာကတော့ဒီသဘောတရားအတူတူပဲဟိုနိုင်ရန်ပေါ်ပဲရေးရေးပိတ်ပေါ်ပဲရေးသက်ခုပေါ်ပဲရေးပေါ့မီဒီယံသေးတော့ကွာသွားတာပေါ့လေဥမာရိုးရပကြီးဆိုဟာမျိုးကတော့တက်တက်ဟိုနိသူမှာတော့ဖူးကြတဲ့ဝိသေသရဲ့သင်ရတဲ့မရိုးရပကြီးရှိတယ်အဲဒီဇိုင်းပကြီးရှိတယ်သူမှာနည်းနည်းလေးဟိုမူခွဲလေးပေါ့အဲ့ဒါကအဲ့ဒါမျိုးတော့ရှိတယ်ပကြီးမှာတော့ဟိုနိုင်ရန်ပေါ်မှာရေးတာလို့ပိတ်ပေါ်မှာရေးအဲ့လိုတော့ဆရာတို့ကဟိုလေဆရာတို့ပကြီးမှာအဲ့လို classification လောက်တာမျိုးတော့မရှိပါဘူးနော်အဲ့လိုတက်တက်လေဟိုမျိုးလဲတော့မရှိပါဘူးခုနကလို့ပေါ့သူရဲ့ပကြီးအမျိုးအစားရလေမှဒူတဲ့ art ပေါ့နော်ဒီလိုရှိတယ်မြန်မာရိုးရရှိတယ် design သဘောနဲ့ရေးတာရှိတယ်နော် median သဘောရရည်သေးနဲ့ရေးတာရှိတယ်ဆရာအခုရည်သေးနဲ့ခဲနဲ့ရေးပြတာပေါ့လေရည်သေးနဲ့ရေးတာရှိတယ်ပေါ့နိုင်ရင်ပေါ်မှာရေးနီးပါ냐အဲ့လိုတော့တက်တက်တော့ဟိုမရှိပါဘူးလို့နော်ပကြီးမှာတော့လေဟုတ်ကဲ့ဆရာโอเคจิตุตมาเลยครับเสียเมฟาวินน่ะนอกจากว่าได้มีแปะนี่โหลเสียไอ้มีเทเกเลี้ดิเนี่ยอปาบาปาเอาตกไล่จ๋าเลยเสียอ๋อหัวเลยเสียโกบอบลูป่ะนะโกบอบลูนี่นะโกบอบลูนี่ยังคันนะพี่တော့มาอกูဒီมาဟိုပရက်ရှင်ဘလူးเนี่ยဘန်းစီယနာเนี่ยပြန်ย้อပြီးတော့လीเนาะအဲ့လိုပြန်ဥတ်တာဟုတ်ကဲ့เสียကျေးဇူးပါโอเคโอเคနော်ဒီมา तू อ่ะအမှောင်ဆိုတော့ဒီมาเสียအလင်းလေးတော့ฉันသားသေးတယ်နောက်ဟိုလူအပ်တဲ့လောက်ပေါ့လीဟိုတခါတည်းအပီးရေးပြမလို့မတော့မကြီးနဲ့လေ။ဘာလို့ဆိုတော့ background ကဟိုလေဆရာတို့ကပုံရိုးတဲ့အခါမှာဒီမှာဆိုရင် foreground နဲ့ background နှစ်ခုရှိတာပေါ့။အချို့ပုံတွေမှာလည်း foreground နဲ့ background background သုံးခုရှိ။အနည်းဆုံးတော့နှစ်ခုရှိတာပေါ့။ဒီမှာဆရာတို့ကပုံရိုးတဲ့အခါမှာဟိုဆရာဟိုလေကိုယ့်ရဲ့ဟိုအတွေ့အကြုံရဟိုဟာဒီတခါကြရင်ဒီမှာဟိုအရင်ရေးတဲ့ဟာတွေမှာဆိုရင်ဆရာဒီပုံလေးအရင်ရေးလိုက်တဲ့ပုံမှာဘူးတီကျော်တို့ပါတော့ဟိုဟာ။ဟိုခုနကဒီနေ့တင်တဲ့ငရုတ်သီးတို့ပါဆိုရင်ဒီလိုပဲ။အဲ့ခါကျတော့သူက background ထည့်လိုက်လို့ရှိရင်ပုံမှန်ရှိတဲ့အတွေးရလေဟိုအနုအရင်ပြောင်းလဲတယ်
အစကူအဖြူပေါ်မှာတော့တမျိုးနောက်တစ်ခါကျတော့ဟိုဆရာတို့ဒီဒါကက်ဒမီယံရဲလို့နော်ကက်ဒမီယံရဲလို့မှာနည်းနည်းဒီမှာ orange နဲ့နည်းနည်းလေးပါတာပေါ့အဲ့တော့ background ထည့်လိုက်ချင်းဥပမာကိုကဟိုဒီအဖြူပေါ်မှာပဲကိုကဈေးပါးပါးလေးနဲ့ရည်ထားတယ်သူကသူလေးတော့ကြည့်ကောင်းတာအဲ့အနောက်မှာဟိုနက်ပြရင်လို့နက်လို့ထဲကအဲ့ပုံမှာရှိတဲ့ပုံကဖြော့ဖြော့သွားတာမျိုးလေဒါအားလုံးမျက်စိနဲ့မြင်ပါနော်အဲ့တော့ပုံကဆရာတို့က background နဲ့ဟိုတွေ့တဲ့ခါမှာအပြောင်းလဲတွေဖြစ်တယ် background ရဲ့အနုရင်ပေါ်မူတည်ပြီးတော့လေအများသောအားဖြင့်တော့ပုံရေးလို့ချင်းဆရာတို့ကဒီ background ကစရေးမျိုးကပိုကောင်းပါတယ်နော်စပြီးအခုလိုစရေးတဲ့သူတွေတို့ကလေဟိုစနစ်ဆိုတော့ရှိတာပေါ့ဟိုဒါပေမဲ့ဆရာတို့ဟိုဒီအတွေ့အကြုံရကျွမ်းကျင်သွားတဲ့အခါကျတော့ကိုအတွေ့အကြုံရကျွမ်းကျင်မှုရဥပမာလူပုံရေးလို့ချင်းဆရာတို့တစ်ခါကြာရင်ဟိုခြေထောက်ကရေးနေခါအဖောက်ရင်နေမှာဒါကျတော့သူကအတွေ့အကြုံရှိတဲ့ကျွမ်းကျင်မှုပေါ်ရေးတာပေါ့နော်အဲဒါမျိုးတော့ရှိတာသူစနစ်ရတော့ခေါင်းကစကြီးရတာပေါ့နော်အဲ့လိုတော့ရှိတာဒီပုံမှာကျတော့ပြရစရာဒီပြောင်းမှုသုံးမှုပဲရှိတော့လေသူ့ကိုသွားပြီးတော့ဟိုအလုပ်လို့မရဘူးဟိုဒီပေါ်မှာသွားပြီးတော့ဟိုဟာဒီပေါ်မှာပဲအားဆိုင်ရေးရမှာလေဆရာတို့ကဟိုကြည့်ပြရအများကြီးရှိတဲ့ဟာမျိုးမှာဆိုတမျိုးပေါ့ဆရာဒီမှာကလာလေးဘလန်းလုပ်မယ်ပေါ့နော်အကြောင်းလေးဖြန့်ထုတ်မယ်တော့ပကြီးဘာကြောင့်ရေးလဲဆိုတော့နော်မရေးရမနေနိုင်လို့ပေါ့ဘာကြောင့်မရေးရမနေနိုင်ဝါသနာပါလို့ပေါ့နော်ဝါသနာဆိုတာဘာလဲဆိုခုနမကြီးရမနေနိုင်တာပေါ့နော်ဟိုပတ်ဆံရလို့ဘာလို့နော်ဟိုဟိုလေသူကလေကိုပေတံနဲ့ပဲကိုတိုင်းတာသိချမ်းတာလို့နော်ဘသူကဘာဖြစ်လို့ညာဖြစ်လို့အဲ့အရာ၄နဲ့လိုက်မတိုင်ဘူးနော်ကိုကအရင်တော့ပကြီးရေးလာမကြီးဘူးတခါမှအခုစရေးတယ်ဘယ်လောက်ကြီးပြီလဲ3လကြီး4လ3လကြီး5လကြီးပြီလားအရင်နဲ့ဆိုင်တိုးတက်လာသလားကိုဒီပေါ်မှာဒီလိုရေးရတယ်ခြေနဲ့သလားပြောသလားအဲ့ဒါဆိုဆက်လုပ်ပေါ့နော်နော်ကိုဆန်ကြီးနဲ့ပဲကိုသွားပါပဲအလုံးမှမဆိုလေဘသူထက်သားအောင်ဘောင်ညောင်ဘသူကတော့ဘယ်လောက်ထိရောက်နေပြီငါကပဲအဲ့လိုမျိုးတွေကသိပ်ပင်နေတယ်ကြပါဘူးလို့ရေးချင်လို့ရေးတယ်ဖျန်းစရာဒီ2022ကြီးကတော့လုံးဝမကြိုက်ပါဘူးဘူးမလည်းကြိုက်မှာမဟုတ်ဘူးအဲ့တော့မြင်းကုံဘာလို့မြင်းအချိန်မြင်းကုံသင်ကျင်လို့ရလားဆိုတော့ရတဲ့တနည်းရှိတယ်ဒီမှာသူကပြောင်းမှုရှိတော့ဒီဘက်မီးရောင်ဟတ်တာရှိတယ်နော်အဲ့ဒါပါလဲဆိုတော့ဟိုအလုတ်ကိုအဆက်မပြတ်လို့အလုတ်ထဲမှာညှို့လန်တာလဲအဲ့ဒါဆိုအချိန်ကကုန်သွားတယ်လူတိုင်းကတော့24နာရီပဲတကဘာလုံးကအတူတူပဲလေဒါပေမဲ့ဘာမှမလုတ်ပဲထိုင်နေလို့ချင်းအဲ့အချိန်ကတော့လည်းမကုန်နိုင်ဘူးနော်ဒါအားလုံးပြီးပါတယ်ကိုအလုတ်လုတ်တယ်မှာတော့မှဟိုလုတ်ချင်လို့လုတ်ရတဲ့အလုတ်နဲ့တာဝန်ရလုတ်ရတဲ့အလုတ်နဲ့မလုတ်ချင်လုတ်ချင်တဲ့လုတ်ရတဲ့ပုံမှန်မတူဘူးစိတ်ခံစားချက်မတူဘူးလေနော်ကောင်းကိုလှုပ်ချင်တာလို့ကြာတော့အချိန်ရလဲဘယ်လိုကုန်မလို့ကြည်နှက်သွားတယ်ပေါ့လေနော်ဒီမှာတိအကြောင်းလေးအရင်ဖြန့်နေတာပေါ့နော်ဒီမှာဖြန့်လိုက်တယ်ပေါ့နည်းနည်းလေးအဖြူဒီဖေးမှာအဖြူကြံတာလေးတွေတော့လည်းနည်းနည်းသတိထားဒီမှာတော့အရင်ကြီးအဲ့လိုအဖြူကြံတာမျိုးတော့အများကြီးတော့မရှိဘူးအဲ့လိုကာလာဘလန်းလုပ်တဲ့ဘလန်းနင်းလုပ်တဲ့ခါကျတော့အဖြူကြံတာလေးပါလေးချင်တော့နည်းနည်းသတိထားခြံခဲ့ဖို့လေဒီမှာတော့ဟိုလိုမျိုးကြီးတော့မရှိပါဘူးဟိုပစုံကြီးပြတော့ကဆိုလို့ချင်းနော်မနေ့ပြန်မနေ့ပိုင်းရေးပြပါတော့တကယ်လို့ညပိုင်းနဲ့စမ်းကြည့်ပါမယ်နော်ဟိုဆရာရသလောက်ပုံလေးတွေကိုအစဆုံးမြင်ရစေချင်လို့ပါဘူးတော့တိတ်တော့မပြောရဲဘူးတော့အချင်းတိတ်မဆိုဆရာပင်လေရေးလိုင်းပုံလေးဒီပုံလောက်ရေးပြပါလားရေးပြမယ်ကိုဟုတ် thank you ဆရာ
ကျွန်တော်အရင်ရေးပြတဲ့ဗီဒီယိုလေးလည်းကျွန်တော်တင်ပေးပါအောင်။ဟုတ်ဟုတ်ကျွန်တော်ကိုရေးအဲ့ဒီအရင်ဟိုတစ်ခေါက်ကရိုက်တာ MP4 ပြောင်းတာအဲ့ဒါမျိုးတွေကကျွန်တော်တော်တော်ပြင်းတာလောက်အောင်အဲ့ဒါကြီးကျွန်တော်ပုံသာထိုင်ရေးကျွန်တော်အဲ့ဒီဟိုဟာဒီပညာပတ်သက်ကြကျွန်တော်အချိန်ပေးလောက်အောင်ပါလေ။ကိုကငကူလေးကလည်းစိတ်မပါတော့ဘူးသူကျွန်တော်ရေးပြပါမယ်အရင်ဟိုအဲ့ရေးလှိုင်းရေးပြတပုံရှိတယ်။ဟိုလေလှိုင်းကောင်းဖြူလေဟိုဟာကြီးလေအဲ့ဒါလေးကျွန်တော်တင်ပေးပါမယ်နောက်ထပ်လည်းကျွန်တော်ရေးပြပါနော်ဟုတ်อ่ะเสร็จแล้วเสียเสียว่าพี่ยีไลน์นี่ยีอ่ะจ้ะเปียวๆอ่ะซอรี่เปียว่าแมสกิ้งบรูต้องลงยาล่ะเสียอ๋อโหตัวอ่ะโลดอัดเองเนาะต้องน่ะป่ะเสียอะยีเปียยีไลน์มาတော့ไม่ต้องตัวอ่ะโลดแค่ปอมามูดีแหละโหยีไลน์ยีไลน์ต้องอ่ะมั้ยไอ้หลูไม่เข้านะโหเสียยีเปียได้ปုံมาอ๋อไม่ต้องน่ะอะยีเปียปုံมาเสียเสียเปลี่ยนตินไปบ่าวဟုတ်ကဲ့ပါဆရာတင်ပေးပါအောင်ဗျဆရာအကယ်၍ဆရာမှာ share drive လေးရှိလို့ရှိရင်လေဟုတ်ကဲ့ကျွန်တော်လုတ်ပေးလို့ရပါတယ်ဆရာဟုတ်ကဲ့ပြောင်းပါဟုတ် share drive တကူကျွန်တော်လုတ်ထားပေးမယ်လေဆရာအဲ့အဲ့ရဲ့ဝင်လိုက်ပြီးတော့ဟိုဆရာ original file တင်လိုက်ဆရာပါလုတ်ချင်တယ်ပြောင်းပေးမယ်ဆရာမြန်နေဒီမှာအဲအကူတော့အဲ့လိုနည်းကူညီတော့လေနည်းနည်းမများကြည့်ရတာဟုတ်ဟုတ်ရတယ်ဆရာဟုတ်ကဲ့ကျွန်တော်နောက်မှဆက်ပါဦးနဲ့ Messenger နေအသေးစိတ်လမ်းပို့ပေးဟုတ်ကဲ့အကူကျွန်တော်ကကြတော့ကိုအဲ့လိုရေးတာပဲကျွန်တော်အာတန်တဲ့လူလေကျွန်တော်တဘာဝကြတော့ကျွန်တော်ရေးတာပဲနော်ကျွန်တော်ဟိုရေးပြပါမယ်အခုတော့ကျွန်တော်ရေးပြအစိုးလေးနောက်ပြီးညကားတွေလည်းကျွန်တော်ရေးပြပါအောင်နော်ဟိုဟုတ်ကဲ့ပါနောက်ပြီးတော့ဟိုခုနဟိုဒီလိုပြန်ကြည့်လို့ရအောင်ပေါ့အဆင်းလင်းကိုဟိုဆရာကိုကကိုရေးတဲ့ပုံတွေကြားလဲဆရာအဆင်းလင်းဓာတ်ပုံရိုက်ထားမယ်လေနော်ဟုတ်ကဲ့ပါဆရာအဲ့ဒီကြားနည်းနည်းလေးကြည့်ရတာပို့ပြီးတော့ဟောဒီလိုစရတယ်ဆိုလေးတော့သိရတာပေါ့နော်ရေးချင်တယ်ဆရာရက်သွားပြီလားရက်သွားအောင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်သို့ပါဦးတော်တော်လေးကြာကြာမှာတခါဟုတ်တယ်ဆရာဟိုကဘောလုံးပွဲမရှိလို့ထင်တယ်ဆရာမနေ့ပြန်ရှိလားဘောလုံးပွဲမရှိဘူးဆရာမနေ့ပြန်ဟိုကဗေမာကြီးတေးလို့ဆိုလားဆရာဩဟုတ်ပြီဟုတ်ပြီအဲ့တော့ဆရာမနေ့ပြန်မနေ့ရှိမယ်နော်တကယ်လို့အချင်းပြေညလည်းရေးပြပါမယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့မနက်ပြန်နေလိုက်လေဆရာ။မနက်ပြန်မနက်9နာရီခွဲပေါ့နော်မနက်9နာရီခွဲနော်။ဟုတ်ကဲ့ဆရာ။9နာရီခွဲကနေ17ခွဲလောက်ပေါ့။ဟုတ်ကဲ့ပါဆရာ။နော်9နာရီခွဲအဲ့ဒီပေါ့။ညာကြည့်ရအောင်။ပြောနေပါလေဆရာ။ဟုတ်ကဲ့ဟုတ်ကဲ့ညာပါမယ်နော်။ဟုတ်ဆရာ။ဒီမှာတော့နည်းနည်းလေးဆရာဒီမှာအဖြူလေးတွေနည်းနည်းခြံထား။ဒီမှာပြန်နှုတ်ပေးမယ်ခြံထားလောက်တော့မှဖြစ်ဘူး။အဲ့တော့အလေရဆိုတော့သက်လိုက်ပေါ့လေအလူပုံသင်တန်းကြာတော့တေချာလေး register လုပ်ပြီးဒီအခုတည်းစနစ်ကြောင်းပေါ့နည်းနည်းလေးရက်ရှည်မယ်လေနော်ပို့ပြီးအဲ့လိုလေးလုပ်ပါမယ်အဲ့လိုပါခုနကလိုနီးပညာပိုင်းလေးဟိုကိုတက်နိုင်တယ်လေကိုတော့လည်းပို့ပြီးတော့ကောင်းတာပေါ့လေနော်ဆရာကြတော့ဆရာဟုတ်ပါလေဆရာဟိုစင်ကာပူကဟိုမမေရလဲသူဟွာလေးဒီဟွာနဲ့ digital နဲ့ရေးတဲ့ဟာလေးသူဟွာလုတ်ဖို့ဆိုပြီးတော့ဆရာ link လေးပို့တာအခုထိ install မလုပ်ခဲ့တာဒီကွန်ပျူတာနဲ့လုတ်ရမှာကွန်ပျူတာနဲ့ဆက်ကွာပို့ဝင်နေရောသမီးကိုလုတ်ခိုင်းအောင်မိရလဲသူကြောင်းနေပါနဲ့ခလေးဆိုတော့တိတ်ပြီအများကြီးတော့ခိုင်းလို့မရအဲ့တော့ဟိုဟိုပညာဒါနဒီလာ6ရက်ပေါ့လေ6ရက်ဆိုတော့ဒီလာနည်းနည်းစနောက်ကြတော့6လဆန်း1ရက်2ရက်နောက်ထီး1ရက်2ရက်ထိသွားမှာပေါ့နော်အဲ့တော့ဟိုကျန်တဲ့2လတော့ဆရာရဲ့ခုနလိုပေါ့ကိုရဲ့လူနေမှုသေးရိပ်ပေါ့ဒါတွေကလည်းရှိတာ哦အဲ့ဒီအတွက်တော့ဆရာအခါပေးတင်နိုင်တဲ့ချိန်ဖွင့်လိုက်ပါအောင်အမေဂျာထဲမှာတော့ဆရာရေးပြတဲ့အဖြစ်အပျက်လေးတို့တင်ပေးပါမှာဆရာပေးပါလေနော်ဗီဒီယိုလေးတွေသိတဲ့အားလေးတွေမဆရာဟိုပြောင်းမှုဟိုလေပြောင်းမှုဆ
ြောင်းမှုမှာဒီလိုဟောဒါရအရင်စိတ်သွားဒီလိုအကြံကြီးအခွန်လေးအသိမျိုးလေးတွေဒီမှာလေးဆရာဒီမှာပထမဆရာဒီမှာရေးမလို့ဆိုတာအကြက်သွားမြက်ပါဦးနော်ဒီလိုလေးပေါ့ဒီဘောကတော့မီးတောင်မပါဘူးပေါ့နော်ဒီဘောအခုဘောကတော့မီးတောင်နဲ့အားကောင်းတယ်ဒီမှာအခွန်လေးအဲ့ကကြည့်ပြီးတော့နည်းထည့်ရပုံပုံရေးမယ်ဆိုရင်ဆရာတို့အာယုံအရင်ယူရတာပေါ့နော်ဟိုပြောင်းဘူးဆိုရင်လည်းပြောင်းဘူးရေအမျိုးမျိုးတရားမှာပြောင်းဘူးပုံတွေတော်တော်ပြောင်းဘူးပုံတွေတော်တော်သူ့သားရှိအဲ့ဒါလေးကြည့်ဘယ်လိုရေးမလဲဆိုတာလေဘုရားတရားလဲကိုယ့်အကကိုယ့်အကကို challenge ခေါ်တာနဲ့ကိုယ့်အကကိုမနေဘူးအနှင်းပြီးအောင်နိုင်냐ဟုတ်ဒီနောက်တော့ပုံ20တော့ပြည့်သွားပြီနော်အော်အတော်လေးစဲလို့အောင်မယ်အဲ့တော့အချိန်မအားတဲ့ခါကျတော့ဗာဖြစ်လဲဆိုတော့ငါတို့အချိန်မြန်ကုန်တာပေါ့နော်ဆိုတော့ဒီမှာလေးပြောင်းဘူးကအောက်ကမီးတော်ပြင်းတာကိုမီးတော်ပြင်းတော့မီးဟတ်တာကိုနော်မီးဟတ်တာလေးကွန်ပျူတာပြန်ကြည့်ပါဆရာပုံရင်းနဲ့ပုံအောက်ဆောင်ပါပြုတ်ရတာမရပါမရဘူးဆရာ line နေနေနေတာเนาะဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပြီဆရာဘောဒီလိုဘောဆရာရဲ့ဟွာကြာလဲဆရာဒီလိုဒါဝါသနာပါလို့တက်ကြတာဘောเนาะဆရာလဲကွာဒီလိုသင်တာဝါသနာပါဆိုကိုနဲ့ဝါသနာတူနေဟိုစကားပြောရတာကြာတော့ဆရာတွက်လဲဆရာလက်ဖိတ်တိုင်ထိုင်ရတာလဲဆရာကြိုက်ကြတာအဲ့တော့ဒါဟိုဝါသနာတူတွေတော့ဆရာပြောတာလည်းပကြည်ကြောင်းဟုတ်ဟောပြန်တော့လမ်းရပြုတ်ကိုပြုတ်သွားတယ်လမ်းပြုတ်သွားပြီခဏကွန်နက်တိန်ဖြစ်နေလိုင်းကျတာခဏလေးနော်လိုင်းကကွန်နက်တိန်ဖြစ်ဘယ်လောက်ရှိလဲဒီဘိုင်းမရှိသေးပါဘူးတနအိလောက်ရှိပါလားဟုတ်ဆရာတနအိပြည့်ပြီဆိုတော့ဘယ်လောက်လို့ခဏရ